อาลุงเมมิงลาวาครับเนี่ยเดวะยุยุชาเนลก็เปลี่ยนไล่จูโซไล่ไปได้จนเราเดวะยุยุชาเนลอาสอยเปดินเนี่ยเนี่ยเนี่ยลอกอีปัญญาเยอะๆกว่าเต็มเป้นี่แหละชาเนลทุกขึ้นไปได้จนเราเต็มเสมอหาไม่สวยเหมือนด้วยจูตะจงเตียชื่อเหมือนสอยไล่โกมันเนี่ยวินเยไหนดโลซะซะไครซอเรอันนี้ยอซาแดงโกมะเนี่ยได้ยินแล ในเปิดทาวน์ดาวน์โซอัปปาร์เดไม่สวยมากด้วยก้าวซ้อมพี่เอาตินเสร็จปีนี้วะเดจีซูติมาเดกันเนี่ยอารมณ์ไม่มิงลาบาเปียอะคุจุนมีเอาไปเปิดตัวมาก็รอเสียยี่เมนติงค่ายเนี่ยเนี่ยเสกโก้ยชิลาบายเนี่ยท่องเนี่ยเสกเด็กกันนี่เลี้ยโก้ลาบายเนี่ยท่องเนี่ยเสกเด็กที่คนเนี่ยตาดมีมีเอาด้วยแต่ภาษาไปดึงหัวใจมาเปียปาร์เด ปรมาอุจวาตะเลงกันเนี่ยตาตมีมีอาด้วยทีเดียวว่าตะเลงกันเนี่ยตาตมีด้วยฮะงวยอัดด้วยอันนี้ไงสัญญาไม่ยัดตะปาพิบาร์เลยแล้วงั้นอันที่ด้วยปอลาดับปีเอาเล่าตียามไม่กาลาพิบาร์เลยเองเองกันใจกันอัดด้วยอายาวงวยสาชกโชยามาพิบาร์เลยไปเปล่าหน้ายาวงวยมาเจ้ากองยามไม่กาลาพิบาร์เลย ဒီကလာအတွင်းတယ်လီဖုန်းတွေဝင်လာတတ်ပြီးနိုင်ငံခြားခရီးအတွက်တည်ငောင်းကြရမှာဖြစ်ပါတယ်။ရေလုံးငန်းနဲ့ရေထွက်ပစ္စည်းရောင်းဝယ်ရေလုံးငန်းမှာအခက်အခဲများပေါ်လာတတ်ပါတယ်။ပညာရေးအတွက်ငွေကုန်တတ်ပြီးကျန်းမာရေးအနေနဲ့ကတော့လေကြောင်းနာတဲ့ဝေဒနာကိုခံစားရတတ်ပါတယ်ခင်ဗျ။အခြေရေးမှာသာယာပြီးရှစ်သူစီကတည်ငောင်းများကြရမှာဖြစ်ပါတယ်။ အင်းထောင်ရဲ့နေနေကလည်းသာသာရရရှိမဲ့ကာလာပဲဖြစ်ပါတယ်ခင်ဗျတလင်းငနေသာသမီများအတွက်ဒီတစ်ပတ်ကံကောင်းတဲ့ကနန်းကတော့လေနှစ်ကိုးကနန်းတွေဖြစ်ကြပြီးတော့ကံကောင်းတဲ့အရာငါတော့ကျက်သွေးရောင်ဖြစ်ပါတယ်ခင်ဗျတလင်းငနေသာသမီတွေအတွက်ဒီတစ်ပတ်အကောင်းဆုံးရတရားကတော့တလင်းငနေနှစ်နေအင်းဖျားစင်မှာဘူးတိကျော်ငါးခုဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျယေရှုတင်ပါတယ် တလင်းလာသာသမီများအတွက်ဒီတစ်ပတ်တလင်းလာသာသမီများဟာအင်းနေရအပြောင်းအချွတ်ဓမ္မမဟုတ်ရင်အလုပ်နေရအပြောင်းအချွတ်တွေပေါ်လာတတ်တဲ့ရသက်တပတ်ဖြစ်ပါတယ်ဒီကလာအတွင်းမှာမော်တော်ကားအယောင်းဝယ်တဲ့ဖြစ်တတ်ပါတယ်ဝန်ထမ်းဆိုရင်တော့လစာတိုးရာထုတိုးမဲ့သတင်းတွေကြားရမှာဖြစ်ပါတယ်အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းမှာရှေ့လမ်းသိမ်းများလှမ်းရမှာဖြစ်ပြီးတော့လူမှုရေးလုပ်ငန်း ပရိဒါလုံငန်းများကိုအောင်မြင်စွာလုပ်နိုင်မဲ့ကာလဖြစ်ပါတယ်။ရရန်ရှိနေတဲ့ငွေကြေးများရရှိမဲ့သတင်းကောင်းကိုကြားရမှာဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးသတင်းကောင်းများကြားရမှာဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့အသေးရောကအနှဲငယ်ဖြစ်လာတတ်ပါတယ်ခင်ဗျ။အခြေရေးအနေနဲ့ကတော့ချစ်သူရဲ့စိန်ကားမှုကြောင့်စိတ်ညစ်ရတတ်သလိုအင်တော်ရေးမှာလည်းအင်တော်ဖက်နဲ့စကားများရတတ်ပါတယ်ခင်ဗျ။ တလင်းလာသာသမီတွေအတွက်ကံကောင်းတဲ့ကနန်းကတော့9 6 9ကနန်းတွေဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့ကြောက်စင်းယောင်ဖြစ်ပါတယ်ခင်ဗျတလင်းလာသာသမီများအတွက်ဒီတစ်ပတ်အကောင်းဆုံးရတရားကတော့တလင်းလာနေ့မှာ9 3កောက်ကိုလှုပ်ပေးရမှာဖြစ်ပါတယ်ခင်ဗျယေရှုတင်ပါတယ်အင်္ဂါသာသမီများအတွက်ဒီတစ်ပတ်အင်္ဂါသာသမီတွေဟာဇတ်တူရှေ့ရလုံငန်းတွေပေါ်လာမဲ့ရသက်တပတ်ဖြစ်ပါတယ် လေယာဉ်သုံးစက်ပစ္စည်းပျောက်တတ်ပြီးမော်တော်ဆိုင်ကယ်အယောင်းဝယ်တွေဖြစ်လာတတ်ပါတယ်နိုင်ငံခြားကငွေတွေရောက်လာမှာဖြစ်ပြီးအိန္ဒိယပြောင်းရွှေ့တယ်ပေါ်လာတတ်ပါတယ်ဝန်ထမ်းဖြစ်မယ်ဆိုရင်တော့လုပ်ငန်းမှာတိုက်ခိုက်များမဲ့ကာလဖြစ်ပါတယ်လုပ်ငန်းသစ်ရတတ်ပါတယ်ဒါမှမဟုတ်ရင်ဆိုင်သစ်ဖွင့်ရတတ်ပါတယ်ဒီကာလမှာရွှေထွက်တတ်ပါတယ်ဒါမှမဟုတ်ရင်ရွှေတွေပျောက်
ဒီကာလအတွင်းကံကောင်းတဲ့ကဏ္ဍကတော့လေးငါးချောက်ကဏ္ဍတို့ဘောင်းငါးချောက်ကဏ္ဍဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့နက်ပြာယောင်ဖြစ်ပါတယ်။အင်္ဂါသာသမီးတွေအတွက်တပတ်တာ
ရတရာကတော့အင်္ဂါနဲ့နေဖျားစင်မှာစီတမင်းငါးဘွယ်ဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဘုဒ္ဓဥဒသမီများအတွက်ဒီတမဘုဒ္ဓဥဒသမီတွေဟာတောက်ကုန်းတောက်တန်းဖက်ကိုခရီးထွက်ရတဲ့ရသက်တပတ်ဖြစ်ပါတယ်ဝန်ထမ်းဖြစ်မယ်ဆိုရင်တော့အလောက်ပြောင်းအလောက်နေရာပြောင်းလာတွေကြုံရတတ်ပါတယ် ဒီကာလမှာကြောင်မြင်နေရောင်းဝယ်ရဲမှာကောင်းမှာဖြစ်ပါတယ်လူမှုရေလုပ်ငန်းပရိုက်တက်လုပ်ငန်းတွေလောက်ကရာမှာအခက်ခဲများပေါ်လာတတ်ပါတယ်ငွေကြီးကိစ္စစကားပြောရတတ်ပါတယ်မိမိရဲ့နေရင်တော့တစ်တာတလုံးရောက်လာခဲ့ရင်ကန်ညံ့တတ်ပါတယ်အမှုဟောက်တဲ့အတွက်သတင်းကောင်းတွေကြားရတတ်ပါတယ်ပညာရေးမှာအနည်းငယ်ကြဆင်းနေပြီးတော့ကျန်းမာရေးနေတဲ့ကတော့ နောက်ကျောပတ်အောက်တဲ့နာတဲ့ဒုက္ခကိုခံစားရတတ်ပါတယ်ခင်ဗျအခြေရေးနေတဲ့ကတော့အခြေရေးကံကောက်ပြီးရှစ်သူနဲ့အတူကောင်းမှုကုသိုလ်တစ်ခုပြုလုပ်ရတတ်ပါတယ်အိမ်တော်ရေးနေတဲ့ကလည်းသာသာရာရာရှိမဲ့အရှင်ခါပဲဖြစ်ပါတယ်ခင်ဗျဘုဒ္ဓဥဒသမီတွေအတွက်ကံကောင်းတဲ့ကဏ္ဍကတော့၅ခွန်ချစ်ကဏ္ဍတို့ဖြစ်ကြပါတယ်ကံကောင်းတဲ့အယောင်ကတော့မယန်းစေးရောက်ဖြစ်ပါတယ်ခင်ဗျ ဗုဒ္ဓဥဒသမီတွေအတွက်တပတ်စာရေတရာကတော့ဗုဒ္ဓဦးနဲ့ဗုဒ္ဓဦးတောင်မှာရွှေထီးလေးလက်ဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဂျာသာပရေသာသမီများအတွက်ဒီတပတ်ဂျာသာပရေသာသမီတွေကတော့မော်တော်ကားအယောင်းဝယ်ဒါမှမဟုတ်ရင်စိုက်ကယ်အယောင်းဝယ်ကိစ္စမျိုးတွေမှာအနောက်ချက်ပေါ်မဲ့ရသက်တပတ်ဖြစ်ပါတယ်အစိုးရဝန်ထမ်းဆိုရင်တော့ရာထူးတိုးပြောင်းရွှေ့ရတတ်ပါတယ
ပြည်ဝင်မဲ့ကာလာလည်းဖြစ်ပါတယ်ဆွေမျိုးတွေထဲမှာနာရေးပေါ်တတ်ပြီးစာချုပ်စာတန်းကိစ္စတွေလည်းပြုလုပ်ရတတ်ပါတယ်ခင်ဗျပညာရေးမှာရလကောင်းတွေရရှိမှာဖြစ်ပြီးကျန်းမာရေးအနေနဲ့ကတော့ခါနာတဲ့ဒုက္ခကိုခံစားရတတ်ပါတယ်ခင်ဗျအရှိရေးအနေနဲ့ကတော့သာသာရာရာရှိသလိုအင်တာဝေးအနေနဲ့ကလည်းအဆင်ပြေတဲ့ကာလာပဲဖြစ်ပါတယ် ဂျာသပတိသာသမိတွေအတွက်ကံကောင်းတဲ့ဂဏန်းကတော့၁သုံးခွန်ဂဏန်းတော့ဖြစ်ကြည့်ပြီးတော့ကံကောင်းတဲ့အရာုံကတော့ရှော့ကလိုက်အောင်ဖြစ်ပါတယ်ခင်ဗျဂျာသပတိသာသမိတွေအတွက်ဒီတစ်ပတ်ယတရာကတော့ဂျာသပတိနဲ့ဂျာသပတိတောင်းမှာသမင်းဆွန်းပေါ်မှာပောက်ပေါက်ထဲပြီးလူတန်းရမှာဖြစ်ပါတယ်ခင်ဗျယေရှုတင်ပါတယ်တောက်ဂျာသာသမိများအတွက် ဒီတစ်ပတ်တောက်ကြသာသမိတွေကတော့ကားရောက်ဝယ်ဖြစ်မဲ့ရတတ်တပတ်ဖြစ်ပါတယ်ဒီကာလအတော်အတွင်းမှာသကိုးခိုးတာလည်းခံရတတ်ပါတယ်ရေလုံငန်းနဲ့ရေထွက်ပစ္စည်းလုံငန်းတွေမှာအကျိုးအမြတ်အနှဲငယ်ပဲရမှာဖြစ်ပါတယ်အလောက်အတွက်အင်တာဗျူးဝင်ရမှာဖြစ်ပြီးအင်တာဗျူးကိုလည်းအောင်မြင်မှာဖြစ်ပါတယ်ခင်ဗျဒီကာလအတွင်းမှာ အလူဒါနပြုတ်လို့ရတတ်ပါတယ်ဒါမှမဟုတ်ရင်ဘာသာရေးကိစ္စများဆောင်ရွက်ရမှာဖြစ်ပါတယ်ဇတုရှေအလုံးကနေပေါ်လာရင်လှုပ်တဲ့ကာလပဲဖြစ်ပါတယ်ပညာရေးမှာအကူအညီတွေရရှိမှာဖြစ်ပြီးကျမ်းမာရဲ့အနေနဲ့ကတော့ချောင်းဆိုးတဲ့ဝေဒနာကိုခံစားရတတ်ပါတယ်ခင်ဗျအရှိရေးနေနဲ့ကတော့အနှောက်အယှက်တွေပေါ်လာမှာဖြစ်ပြီးအင်တာဝေးနေနဲ့ကတော့အင်တာဝေးကညံပြီးအင်တာဖက်နဲ့စကားများရတတ်ပါတယ် တောက်ကြသာသမိများအတွက်ဒီကာလအတွင်းကံကောင်းတဲ့ဂဏန်းကတော့၄၆ချစ်ဂဏန်းနေဖြစ်ပြီးတော့ကံကောင်းတဲ့အရာုံကတော့ကြက်ဦး၂ရောက်ဖြစ်ပါတယ်ခင်ဗျ။တောက်ကြသာသမိတွေအတွက်တပတ်စာရတရားကတော့တောက်ကြနှစ်တကိုးကြီးဖရာတောက်ကြတောင်းမှာသပြေ၂၇ရက်ဆက်ကလှူဒန်းရမှာဖြစ်ပါတယ်ခင်ဗျ။ယေရှုတင်ပါတယ်။စနေသာသမိများအတွက်ဒီတပတ်စနေသာသမိတွေဟာ လုံငန်းအသစ်အတွက်သတင်းကောင်းကြားရမယ့်ရသက်တပတ်ဖြစ်ပါတယ်။ပယ်ပြောင်းနှံရောင်းဝယ်ရေးကိစ္စအတွက်သေယုပို့ဆောင်ရေးမှာခက်ခဲတွေပေါ်လာတတ်ပါတယ်။အိမ်အင်ကတိုက်ခတ်အယောင်းဝယ်ဖြစ်မဲ့ကာလဖြစ်ပါတယ်။ဝန်ထမ်းဖြစ်မဲ့ဆိုရင်တော့အထက်လူကြီးရဲ့ညိုညင်ခြင်းကိုခံရတတ်ပါတယ်။ဒီကာလအတွင်းမှာဝင်ငွေကောင်းနေမှာဖြစ်ပါတယ်။ သူတို့ဘာရဲ့အမှုကိစ္စတွေကိုကူညီရတတ်ပြီးတယ်လီဖုန်းအသစ်ဝင်လာတတ်ပါတယ်။ပညာရေးမှာတိုးတက်မှုမရှိသလိုကျန်းမာရေးအနေနဲ့ကတော့နှလုံးခုန်လုံးမြန်တဲ့ဝေဒနာကိုခံစားရတတ်ပါတယ်ခင်ဗျ။
အရှင်ရဲ့နေနဲ့စိတ်ညစ်ရတာပြီးရှစ်သူနဲ့အငင်းအခွန်ဖြစ်ပြီးစကားများရတတ်ပါတယ်။အင်းထောက်ရဲ့နေနဲ့ကတော့အရှင်နေမကောင်းတဲ့ရတတ်တပတ်ဖြစ်ပါတယ်ခင်ဗျ။စနေသားသမီးတွေအတွက်ကံကောင်းတဲ့ဂဏန်းကတော့တိတ်ငါးခွန်ဂဏန်းတွေဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့တောင်မြေစင်းယောင်ဖြစ်ပါတယ်ခင်ဗျ။စနေသားသမီးတွေအတွက်တပတ်စာရေးတွေကတော့စနေနေ့နေပြားစင်မှာ ထောပါထမင်းဆက်ကလူတိုင်းရမှာဖြစ်ပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့အခုကျွန်တော်မျှဝေပေးတာကတော့ဆရာမင်းသင်ခရဲ့29ရက်ရှလာပိုင်း2021တက်ကနေ၄ရက်ကိုလာပိုင်း2021တက်ထိ9ရက်သားသမီးတွေအတွက်တပတ်စာပေးတဲ့ဟောစရံပဲဖြစ်ပါတယ်ခင်ဗျ။ကျွန်တော်တင်ဆက်မှုကိုမိတ်ဆွေများအနေနဲ့နှစ်သက်သဘောကျတယ်ဆိုရင် like comment တွေဝင်ရင်နိုင်သလိုဆက်ဆက်ခရိတ်ဆိုတဲ့အင်္ဂလိပ်စာနေစာတန်းကိုမနေ့ရက်သေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။အခုအစည်းအဝေးတင်ဆက်သူကကျွန်တော်ဒေဝဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။